ပရိသတ်တို့အားလုံးပဲမင်္ဂလာပါ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်တို့ရှင်ဒီကနေ့မှာတင်ဆက်ပေးသွားမယ့်သင်ခန်းစာလေးကစီးပွားရေးနဲ့လုပ်ငန်းခွင်ကအသုံးများတဲ့အင်္ဂလိပ်စကားပြောအကြောင်းကိုဒီကနေ့မှာတင်ဆက်ပေးမှာဖြစ်ပါတယ်သင်ခန်းစာလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်မှုဘေးနား notification ခေါင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့သင်ခန်းစာလေးကိုအခုပဲစလိုက်ရအောင်ပါ How's your business? အလုပ်ကိုင်အခြေအနေဘယ်လိုလဲ How's your business? အလုပ်ကိုင်အခြေအနေဘယ်လိုလဲ Nice. ကောင်းပါတယ် Nice. ကောင်းပါတယ် Perfectly well. အဆင်ပြေတယ် Perfectly well. အဆင်ပြေတယ် A steady profit, income. ပုံမှန်တော့မြတ်နေတယ်ဝင်နေတယ် A steady profit, income. ပုံမှန်တော့မြတ်နေတယ်ဝင်နေတယ် Things had gone ill. အပေါက်လမ်းမတည့်ဘူး Things had gone ill. အပေါက်လမ်းမတည့်ဘူး How things go. အခြေအနေတွေဘယ်လိုလဲ How things go. အခြေအနေတွေဘယ်လိုလဲ Loaded on board. သင်္ဘောပေါ်တင်ထားပြီးပြီလေယာဉ်ပေါ်တင်ထားပြီးပြီ Loaded on board. သင်္ဘောပေါ်တင်ထားပြီးပြီလေယာဉ်ပေါ်တင်ထားပြီးပြီ Well arranged. ကောင်းကောင်းစီစဉ်ထားပြီးပြီ Well arranged. ကောင်းကောင်းစီစဉ်ထားပြီးပြီ So much the better. များလီကောင်းနေပေါ့ So much the better. များလီကောင်းနေပေါ့ Everything's nice. အားလုံးဟန်ကြပန်ကြပဲ Everything's nice. အားလုံးဟန်ကြပန်ကြပဲ Financially independent. ငွေကတော့သုံးချင်တယ်လို့သုံးပြီးတော့ Financially independent. ငွေကတော့သုံးချင်တယ်လို့သုံးပြီးတော့ What's your quotation? ဈေးနှုန်းသတ်မှတ်ချက်ဘယ်လိုလဲ What's your quotation? ဈေးနှုန်းသတ်မှတ်ချက်ဘယ်လိုလဲ It depends what offers. ပေးမဲ့အပေါ်မူတည်တယ် It depends what offers. ပေးမဲ့အပေါ်မူတည်တယ် Never mix business with pleasure. အပြောနဲ့အလုပ်ကိုမရောနဲ့ Never mix business with pleasure. အပြောနဲ့အလုပ်ကိုမရောနဲ့ With pleasure. စိတ်လိုက်လေ With pleasure. စိတ်လိုက်လေ Just partnership. အစိုးဆက်ပဲ Just partnership. အစိုးဆက်ပဲ Very junior. Very senior. နှုတ်သေးတယ်ဝါရင်မယ် Very junior. Very senior. နှုတ်သေးတယ်ဝါရင်မယ် A third or quarter share. သုံးပုံတစ်ပုံသို့မဟုတ်လေးပုံတစ်ပုံ A third or quarter share. သုံးပုံတစ်ပုံသို့မဟုတ်လေးပုံတစ်ပုံ Fixed up in a new job. အလုပ်သစ်နဲ့ခွင်ကြနေတာပဲ Fixed up in a new job. အလုပ်သစ်နဲ့ခွင်ကြနေတာပဲ Haven't checked yet? အခုထပ်ထိမစစ်ဆေးရသေးဘူးလား Haven't checked yet? အခုထပ်ထိမစစ်ဆေးရသေးဘူးလား It won't be long. Going to finish soon. မကြပါဘူး It won't be long. Going to finish soon. မကြပါဘူး Leave it to me. ကျမတောင်းဝင်ထားလိုက်လေ Leave it to me. ကျမတောင်းဝင်ထားလိုက်လေ These are consignments. ဒါလွှဲပေးလိုက်တဲ့ပစ္စည်းတွေပဲ These are consignments. ဒါလွှဲပေးလိုက်တဲ့ပစ္စည်းတွေပဲ I have lost bill of lading. ကုန်တင်လက်မှတ်ပျောက်သွားတယ်
I have lost bill of lading. ကုန်တင်လက်မှတ်ပျောက်သွားတယ် Take good care. ဂရုစိုက်လိုက်ပါနော် Take good care. ဂရုစိုက်လိုက်ပါနော် Just so, proceed. ဒီလိုဆိုဆက်ပြီးလုပ်တော့ Just so, proceed. ဒီလိုဆိုဆက်ပြီးလုပ်တော့ Something like that. ဒါမျိုးပေါ့ရှင် Something like that. ဒါမျိုးပေါ့ရှင် Nothing like that. အဲ့ဒီလိုမဟုတ်သေးပါဘူးလေ Nothing like that. အဲ့ဒီလိုမဟုတ်သေးပါဘူးလေ Professional career. အသက်မွေးဝမ်းကြောင်းအလုပ်ကပါလေ Professional career. အသက်မွေးဝမ်းကြောင်းအလုပ်ကပါလေ Real bargain. ကော်ပေါက်တိုးတာပဲ Real bargain. ကော်ပေါက်တိုးတာပဲ Make a deal. ဝင်နှွဲလိုက်စမ်းပါလေဖြစ်ပါတယ်လုပ်လိုက်စမ်းပါ Make a deal. ဝင်နှွဲလိုက်စမ်းပါလေဖြစ်ပါတယ်လုပ်လိုက်စမ်းပါ Make yourself a fortune. ရှေ့ဘာသာစီးပွားတက်အောင်ကြိုးစားပါ Make yourself a fortune. ရှေ့ဘာသာစီးပွားတက်အောင်ကြိုးစားပါ Excellent, a clever, neat job. အလုပ်လုပ်တာတဲတက်ရက်တကောတော်ပါပြီ Excellent, a clever, neat job. အလုပ်လုပ်တာတဲတက်ရက်တကောတော်ပါပြီ Make profit on business. စီးပွားတက်တယ် Make profit on business. စီးပွားတက်တယ် Any profit and loss? အမြတ်ရှုံးဘဲနဲ့လေ Any profit and loss? အမြတ်ရှုံးဘဲနဲ့လေ Going to check balance. လက်ကျန်ငွေကိုစစ်မလို့ပါ Going to check balance. လက်ကျန်ငွေကိုစစ်မလို့ပါ Balance sheet, please. ငွေစင်းလက်ကျန်စာရွက်ပြပါ Balance sheet, please. ငွေစင်းလက်ကျန်စာရွက်ပြပါ Well, that would be very nice. အေးအဲ့ဒါအဆင်ပြေမှာပါ Well, that would be very nice. အေးအဲ့ဒါအဆင်ပြေမှာပါ Send on my things. ပစ္စည်းတွေကိုပို့တော့ Send on my things. ပစ္စည်းတွေကိုပို့တော့ Address to CP. CP လိပ်စာနဲ့ပို့ Address to CP. CP လိပ်စာနဲ့ပို့ A fair record. စံချိန်တင်တာပဲဟဲ့ A fair record. စံချိန်တင်တာပဲဟဲ့ Get through. အပြတ်ရှင်းလိုက်ဖြတ်သွားလိုက် Get through. အပြတ်ရှင်းလိုက်ဖြတ်သွားလိုက် Try your best. အကောင်းဆုံးလုပ် Try your best. အကောင်းဆုံးလုပ် A good hand. တဲ့တော်ပါလားလက်တဲ့တွက်ပါလား A good hand. တဲ့တော်ပါလားလက်တဲ့တွက်ပါလား One way or another. တနည်းမဟုတ်တနည်းပေါ့ကွယ် One way or another. တနည်းမဟုတ်တနည်းပေါ့ကွယ် Cash or check. ငွေသားလားချက်လက်မလား Cash or check. ငွေသားလားချက်လက်မလား Just in cash. Cash, please. ငွေသားပဲပေးငွေသားပဲပေးပါ Just in cash. Cash, please. ငွေသားပဲပေးငွေသားပဲပေးပါ What's the amount? ငွေပေါင်းဘယ်လောက်လဲ What's the amount? ငွေပေါင်းဘယ်လောက်လဲ You need check? Check. ချက်လက်မှတ်ယူမလား You need check? Check. ချက်လက်မှတ်ယူမလား Yes, please.
No, thank you. ဟုတ်ကဲ့ပေးပါဟင်းကျေးဇူးတင်ပါတယ် Yes, please. No, thank you. ဟုတ်ကဲ့ပေးပါဟင်းကျေးဇူးတင်ပါတယ် Touch the cost? အရင်ကိုက်ရဲ့လား Touch the cost? အရင်ကိုက်ရဲ့လား When will that be? ဘယ်တော့အကောင့်ထဲပေါ်မှာလဲ When will that be? ဘယ်တော့အကောင့်ထဲပေါ်မှာလဲ One thing for sure? တေချာပေါက်အလုပ်ရှိရဲ့ One thing for sure? တေချာပေါက်အလုပ်ရှိရဲ့ One thing to say. တခုတော့ပြောချင်တယ် One thing to say. တခုတော့ပြောချင်တယ် I'd rather have some dollars. ဒေါ်လာနည်းနည်းလိုချင်တယ် I'd rather have some dollars. ဒေါ်လာနည်းနည်းလိုချင်တယ် Rate of exchange? Exchange rate, please. ငွေလဲလှယ်မှုနှုန်းဘယ်လိုလဲ Rate of exchange? Exchange rate, please. ငွေလဲလှယ်မှုနှုန်းဘယ်လိုလဲ Up or down? အတက်ကြရှိလား Up or down? အတက်ကြရှိလား Per dollar? တဒေါ်လာဘယ်လောက်လဲ Per dollar? တဒေါ်လာဘယ်လောက်လဲ It sounds simple. It sounds fine. ရိုးရိုးလေးပါရှင်သင်မြတ်ပါပြီလေ It sounds simple. It sounds fine. ရိုးရိုးလေးပါရှင်သင်မြတ်ပါပြီလေ A lot of effort made. ကန်းကုန်အောင်ကြိုးစားထားတာပဲလေ A lot of effort made. ကန်းကုန်အောင်ကြိုးစားထားတာပဲလေ It is terribly difficult. အတော့ကိုမလွယ်တဲ့ကိစ္စပဲ It is terribly difficult. အတော့ကိုမလွယ်တဲ့ကိစ္စပဲ You play practical jokes? လောင်သလား You play practical jokes? လောင်သလား Honest work. တမအာဇီဝအလုပ်ပဲ Honest work. တမအာဇီဝအလုပ်ပဲ Better paid. နားခါပိုကောင်းတယ် Better paid. နားခါပိုကောင်းတယ် Settled? Have you? နေသားတကြားရှိပြီလား Settled? Have you? နေသားတကြားရှိပြီလား A brilliant success. အချို့ထိတ်အောင်မြင်မှုပဲ A brilliant success. အချို့ထိတ်အောင်မြင်မှုပဲဟုတ်ကဲ့ပါဒီကနေ့မှာပရိသတ်တို့အားလုံးနားဆင်ကြရတဲ့သင်ခန်းစာလေးကစီးပွားရေးနဲ့လုပ်ငန်းခွင်ကအသုံးများတဲ့အင်္ဂလိပ်စကားပြောတဲ့အကြောင်းကိုနားဆင်ကြရတာဖြစ်ပါတယ်။နောက်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံကိုထပ်တင်ပေးမှာဖြစ်လို့ကျမတို့ရဲ့ channel လေးကိုကြိုက်နေသက်တယ်ဆိုရင် subscribe လေးနှိပ်ထားပေးပါအောင်နော်။ဒါဆိုရင်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်။